来加吧，颜色也好起来加吧，好好比来吧，谁在你给的三楼吧。ကျွန်တော်ဝတ်စုံပါကျွန်တော်ကအဓိကကဝတ်စုံကိုထည့်သွားစေချင်တာဖြစ်တဲ့အတွက်ဒီဖက်နက်ကိုဦးစားပေးထားတာပေါ့နော်ဖက်နက်ကိုဦးစားပေးထားတော့ကျွန်တော်ဒီဖက်နက်ဆိုရင်ကျွန်တော်ခရီးနေစီးချနေတဲ့ပုံစံလုပ်ထားတယ်နောက်တစ်ခုကဝတ်တဲ့သူကကြီးလိုက်ရေအရက်ရှည်ရလို့ထင်ရပေမယ့်အဲ့ဒီလူကကျွန်တော်ထင်တော့အရက်တိတ်ပြီးရှည်မယ်လို့မထင်ဘူးဘာလို့ကျွန်တော်ရဲ့ဝတ်စုံရဲ့ creation ကြောင့်မလို့ဒါသူရှည်သွားတယ်လို့ထင်ဒီဝတ်စုံကို celebrity မဝတ်ခင်မှာကျွန်တော်အကြိမ်ကြိမ်ဝတ်ခဲ့ရကျွန်တော်ဝတ်စုံနှစ်စုံလုံးသူကပြောင်းမှုရောဒီကိတ်ဝတ်စုံရောကကျွန်တော်လောက်ရတာအရန်အားရပြီးတော့အဲရအရန်နေတယ်အဓိကကဘာလို့လဲဆိုတော့ကျွန်တော်ကဝတ်စုံတစ်စုံချုပ်ပြီးသွားပြီဆိုကျွန်တော်ကိုယ်တိုင်ဝတ်ကြည့် Messenger မှာကျွန်တော်ကပထမကျွန်တော်တို့ Group ABC မှာဆိုရင်ကျွန်တော်ကဂျူကာပြောင်းမှုဖန်တီးတယ်ပေါ့နော်ဒါဂျူကာပြောင်းမှုကတော့အားလုံးနဲ့မိတ်ဆက်ပေးကြတာမလို့တော့တော့ဘူးအရန်ပေါက်တယ်ဆိုတာလေအဲကျွန်တော်စီစဉ်ထားတဲ့အတိုင်းပဲကျွန်တော်ရဲ့ idea အတိုင်းပဲဟိုစမ်းသိအောင်လို့ပေါ့ဂျူကာကနေပြီးတော့အားသားတွေပြောမယ်လူတွေကိုပြောရှောင်လုပ်မယ်ဆိုတဲ့ပုံစံတိုင်းဖန်တီးထားတာလေကအကြထင်သွားတယ်လို့ကျွန်တော်ထင်တယ်ပေါ့နော်ဒီဝစ်စင်ပေးတဲ့ဒီတရုတ်ဆောင်ကိုကြော်ပေါ်ကလည်းပဲကျွန်တော်ရဲ့ဝစ်စုံလေးကိုရုံလုံးကြွားသွားအောင်သူလုပ်ပေးနိုင်တယ်ဆိုတော့ကျွန်တော်အရန်ဝမ်းသာပါတယ်ခင်ဗျာအခုကျွန်တော် DEF မှာကျတော့ကျွန်တော်ကကိတ်ဝစ်စုံလေးပန်လိထားပါတယ်အခုကိတ်ဝစ်စုံလေးမှာလည်းပဲဒါကျွန်တော်စောင့်ကြည့်မယ်ဆိုရင်တွေ့နိုင်ပါပါကျွန်တော်ဒီကိတ်ဝစ်စုံလေးကိုဘယ်တော့တော့အသေးစိတ်ထားရဲဆိုတာကိုလည်းအားလုံးမြင်နိုင်ပါပါနော်အခုကစီစဉ်အစပဲရှိသေးတယ်ဆိုတော့ကျွန်တော်ဒီတယောက်ချင်းစီရဲ့ performance ဒီဒီဆိုရာတွေတော့တိတ်မတွေ့ရသေးဘူးပေါ့လေနော်အဲနောက်ကျရင်စောင့်ကြည့်ပြီးတော့ကျွန်တော်ဝတ်စုံလေးအားပေးပါအောင်ခင်ဗျာဟုတ်ကဲ့ဒီတန်တန်းသားတွေရဲ့လက်ရာတွေကိုကြည့်တယ်အဲကြည့်တဲ့ချိန်မှာကျွန်တော်တို့ကိုနောက်ထပ်ကိုယ်တော်ဝင်ပေးဖို့အတွက်တင့်လျော်တယ်ဆိုပြီးတော့နောက်ထပ်ဂိမ်းမိုးဝတ်စုံလေးကိုဖန်တီးဝင်ပေးတယ်ပေါ့နော်ကျွန်တော်ကရှေ့မှာလည်းပဲဒီဂျူကာပြောင်းမှုချုပ်တော့ကလည်းပဲကျွန်တော်လိုချင်တဲ့ကာရိုက်တာပေါ့ကာရိုက်တာအာဒီကထူးခြားနေစေချင်တာနောက်တစ်ခုကဒီချီးရှူတဲ့ပရိသတ်ကိုကျွန်တော်ကပျော်ရွှင်စေချင်တာအဲ့မှုလေးကိုကျွန်တော်ဝင်အောင်ဒီကျွန်တော်တို့ခေါင်းစဉ်ချပေးတဲ့ချိန်မှာကျတော့ပြောင်းမှုလို့ချပေးတာဒါပေမဲ့ကျွန်တော်ကခုနကဂျိုကလည်းပေါင်းဆက်ပြီးတော့ဂျိုကပြောင်းမှုဖန်တီးလိုက်တာအခုလာတဲ့ကိတ်ကြတော့လည်းအဲ့လိုမျိုးပဲကျွန်တော်ကကျတော့အခုကျွန်တော်ရဲ့ပုံစံအတိုင်းပဲဒီကြီးလိုက်တာနဲ့ဝတ်စုံကိုပျော်ရွှင်တတ်မှုလေးဖြစ်စေချင်တယ်ဝတ်စုံလေးကိုကိတ်ဆိုလည်းပဲပုံမှန်မြင်နေကြကျွန်တော်တို့ကဒီကိတ်ကြီးကိုပေါ့နော်အဲဆွတ်ထားပြီးတော့ဟိုဘယ်လိုပြောရမလဲဒီကိတ်ပုံကိုမြင်နေတာမျိုးမဟုတ်ဖဲနဲ့အာဒီခေါင်းကိုကြတော့ကျွန်တော်တို့ဒီတချင်းပေါ့နားထောင်နေတဲ့လက်ချက်ကလေးနားထောင်နေတဲ့ယောက်ျားလေးပုံစံမျိုးဖန်တီးထားပြီးတော့အောက်မှာကျတော့ကျွန်တော်အသီးကိတ်ပုံစံမျိုးလေးအဲ့ဒီဝတ်စုံလေးဆိုရင်ထူးခြားချက်ကဘာလဲဆိုတော့ဒါအမားတို့ဒီကိတ်မုံလေးဝတ်တဲ့ဒီ celebrity ကဘယ်ချိန်မှမြင်တဲ့ပုံချုပ်ရမလဲတော့ဘယ်သူမှမသိသေးဘူးဒါပေမဲ့အဲ့ဒီဝတ်စုံကကျွန်တော်တို့ဝတ်တဲ့သူကိုကျွန်တော်ကအရက်ရှည်အောင်ဖက်နက်ကလုံးဝကိုအထူးကြီးလုပ်ထားတာအဲ့ဝတ်စုံကအားလုံးနဲ့မှထူးခြားရလို့ကျွန်တော်ပြောရမယ်ဘာကြောင့်လဲဆိုတော့ရှေ့မှလည်းကျွန်တော်ဂျူကာပြောင်းမှုဖန်တီးပြီးတဲ့ချိန်မှာကျွန်တော်တွေ့လိုက်တာကကိုဝတ်စုံကဒီဝတ်တဲ့သူတွေအစင်ပြေနေပြီပဲတခြားသူတွေနဲ့performance လုပ်တဲ့ချိန်ကျတော့လေဝတ်နေမှာကျွန်တော်ဆိုးတာအချိန်မှာနောက်ချုပ်ရတဲ့ကိတ်ကိုကျတော့ကျွန်တော်အဓိက creation လုပ်ထားတာကဖက်နက်ဆိုရင်ကျွန်တော် creation စီးချနေတဲ့ပုံစံလုပ်ထားတယ်နောက်တစ်ခုကဝတ်တဲ့သူကကြီးလိုက်ရေအရက်ရှည်ရလို့ထင်ရပါပဲအဲ့ဒီလူကကျွန်တော်ထင်တော့အရက်တိတ်ပြီးရှည်မယ်လို့မထင်ဘူးဘာလို့ကျွန်တော်ရဲ့ဝတ်စုံရဲ့ creation ကြောင့်မလို့ဒါသူရှည်သွားတယ်လို့ထင်ကျွန်တော်ကဝတ်စုံစပြီးတော့ဖန်တီးကရန်လေးကတချေတို့ကကျွန်တော်တို့ကိုဒီယောက်ျားလေးလားမိန်းကလေးလားဆိုတာအရင်းမွက်ပြောတယ်အဲ့လောက်ပဲကျန်တဲ့ကိုတိုင်းလည်းကျွန်တော်တို့မပေးဘူးအဲ့ဒီကိန်းမိုးဝတ်စုံရောဂျူကာပြောင်းမိုးရောချုပ်တော့ဆိုရင်ကျွန်တော်ရဲ့ကိုတိုင်းနေပဲကျွန်တော်ချုပ်ထားတာချုပ်ထားပြီးတော့ celebrity ဆဲတဲ့ချိန်မှာလည်းဝတ်စုံကကွက်တီပဲဘာမှပြင်စရာလည်းပဲမရှိဘူးအဲ့ဆိုတော့ကျွန်တော်တို့လည်းပဲတကယ်ချုပ်တဲ့ချိန်ကျရင်ဘာသူလဲဆိုတော့မသိဘူးကျွန်တော်လည်းပဲရှင်းကုန်ပြီးစောင့်နေရတာပေါ့လေနော်ဒီဝတ်တဲ့သူကဘာသူလဲဆိုတော့မသိဘူးမသိတဲ့တော့ဘာလို့ ਆ လဲဆိုတော့အားလုံးတော့ overall အစီအပြေနိုင်တဲ့ site ပေါ့နော်အဲ့ site ကိုကျွန်တော်ရွေးချယ်ရတယ်နောက်တစ်ခုကကျွန်တော်ဝတ်စုံမှာကျွန်တော်ကအဓိကကဝတ်စုံကိုထည့်သွားစေချင်တာဖြစ်တဲ့အတွက်ဒီဖက်နက်ကိုဦးစားပေးထားတာပေါ့နော်ဖက်နက်ကိုဦးစားပေးထားတော့ကျွန်တော်တို့ဒီဟိုဘယ်လိုပြောရမလဲတကယ်ဝတ်တဲ့ချိန်ကျရင်တောက်တာဖြစ်ဖို့ဖက်နက်ရဲ့ site ကိုလည်းကျွန်တော်စဉ်းစားရတယ်နောက်တစ်ခုကဒီဝတ်စုံကို celebrity မဝတ်ခင်မှာကျွန်တော်အကြိမ်ကြိမ်ဝတ်ခဲ့တာကျွန်တော်ဝတ်စုံနှစ်စုံလုံးဂျူကာပြောင်းမှုရောဒီကိတ်ဝတ်စုံရောကကျွန်တော်လောက်ရတာအရန်အားရပြီးတော့အဲရအရန်နေတယ်အဓိကကဘာလို့လဲဆိုတော့ကျွန်တော်ကဝတ်စုံတစ်စုံချုပ်ပြီးသွားပြီဆိုကျွန်တော်ကိုယ်တိုင်ဝတ်ကြည့်တာအခုကိန်းမိုးဝတ်စုံဆိုလည်းပဲဖက်နက်ကလမ်းလျှောက်ရတာအဆင်ပြေလား performance တွေပေးတဲ့ချိန်ကျရင်ရောကျွန်တော်ဖန်တီးထားတာလှနေပြီပဲခိုင်ခန့်မှုရှိရလားဆိုတာအဲကျွန်တော်တို့ဒီမှာတည်တည်ချာချာကိုစဉ်းစားပြေလုပ်ထားတာပေါ့နော်နောက်တစ်ခုကမှတ်တရပါလဲဆိုတော့ဒီကိန်းမိုးဝတ်စုံဖန်တီးတဲ့ချိန်မှာကျွန်တော်ကဂျင်းမာတွားရိုက်အကုန်လုံးကဒီ introduction တက်လာတဲ့ချိန်ကျရင်တွေးလိုက်လေကျွန်တော်ဂျင်းမာတွားရိုက်တဲ့ချိန်မှာတကယ်ဂျင်းစောတဲ့ performance ကိုလုပ်ခိုင်းတာအဲ့ချိန်မှာကျွန်တော်ရဲ့ကိန်းမိုးဝတ်စုံကခိုင်နေမှရခိုင်နေမှရမှာဆိုကျွန်တော်အဲ့ဒီဝတ်စုံကိုခဏခဏဝတ်ကြည့်တယ်
Di rumah mah, jadi jenis soalnya cincar ni. Jenis soalnya cincar jadi di wajib dia mala cincar ye. Tu tak kena isi ye lah. Alamu, tak kaya jadi di train ni lupa cincar mala, tak kaya ulur. Ajaran kaya wisung mala, jadi tu apa dia ga? Di ga kain kain ulur. Jadi tu apa kaya wisung di pan dia lah, jadi terlalu lama jawab. Apa tu mahu wisung di cia, kau seni cabi dia cincar. Sekali dia jadi jadi senar ni, senar biar jadi saya nak pergi ni time ni. Di tuan, atau ga di kau seni cabi dia luji ni dah mana? Tahun si luji ni time ni cincar. Macam orang sebab dia sekarang time itu tak boleh jadi. Jadi kalau di dia sa, jadi orang di jual tu jadi dia tu pamer pin sama belu, belu benda time biar pandi pun ada. Kalau yang so ini wisung apa pandi ada, terlalu macam jangan ni. Kalau macam orang jual ini wisung, yang mungkin biar yang sebab sa biar luka apa dia tu, macam yang ini macam ni. Kalau macam lepas jadi wisung apa lau dah, di dia luka ada sura, ada dia luka jenis dia sa. Strawberry di dia, pamer sebab di dia, jadi blueberry di dia sali. Jadi, ada sih lupa lah sura aku. Tapi, wisung, ada lah lah cincar ye, pungin ni, alam mesti lah. Mesti apa bahaya? Jadi, luar desain ni pergi tu, aku pergi cari wisung tu khusus. Di dalam apa ni, miabi suri, ajaran pergi pergi, ajaran pergi pergi. Kalau wisung ni cenderung apa suri? Jadi, luar, di kah kongsang mana? Jadi, luar kongsang ni, di kah boleh creation lupa lah. Macam ni sura, di buat tu ni ni, datang datang si boleh. Tapi, apa pun biar lah, asyik biar ni, jadi luar. Ali kongsang lalu dengan soye, jadi dia tu nama pori pare, atau kuga di kamu mati dalam coklat cawang ni sulle beli, tapi saya lama kau di luar. Ali kau wisung awal, ajaran ayah, pertama wisung jadi juga biar muka ajaran lucai mawar kita dua. Kau wisung ni malah jadi di lucai mawar ni rumah ni nak poli, no? Tapi jadi lucai ni muka be, na telung awal lucai kita dua. Kau wisung ni lebe di alam lucai mawar ni lucai mai. Pertama wisung jadi juga biar muka di luar lebe, tak kau jadi jauh sura, terlalu luar, tiada. Tapi memang di juga biar muka ajaran kau cipu kau nak pergi tu, alam aku tu saya biar kau wajar aku, no? Kau kau mahu wisung ni macam apa? Alam aku, jadi sabi nak hang lagi ni, dong aku jadi mati. Aku jadi lepas kau malu mian tiba kau mian, okay baca mian. Di tempat saya mah jadi saya nak pergi apa, no? Tapi aku aja mah jadi luar apa, jadi aku tim ni ni apa, no? Di tempat saya sebagai program ini, aku mian tu aku biar saya nak alam susu biar jadi meeting ni cecah cecah ini. Itu yang dia juga biasa cari cuma banyak orang jadi luka, banyak orang biasa cari bercakap so, lama tim kangkung ni luka apa dia tu, dah terlalu cari lep, alam cari lep, dan masa yang asura asyik ni awal lep, dah lucai macam ni, asyik ni program tu bukan, aku jadi di grup di aku lep cakap lah bisura, jadi orang tenen di grup di aku di celebrity dia bobi lah bukan, atau ni lep bobi ali kangkung ni luka tenen. Mereka orang cakap sabi cili dah awali, betul memang ni. Ajar mulu di dia fikirkan semua sabu kaum apa. Alam mereka cakap apa sih, tahu jangan ini aku naik dari mana, di mana naik, di mana naik, layan di bawah, mana di bawah layan di bawah. Sama juga abis bercakap fikir kau baik ni.